လင်းနာတွေဖြစ်တယ်လို့ညှော်လင်းနာများလည်းမဖြစ်ခဲ့တဲ့တို့အချစ်ရဲ့တကားတစ်ဖက်မှာကွယ်မှန်ငါသာတွေ့ခြင်းအဖြစ်တစ်နည်းတွေ့ရဲ့အသက်တာပူဆွေးမှုနဲ့ဝမ်းငယ်ခြင်းတွေခေါ်နေတယ်တို့ဖွဲ့မို့ကိုမကြိုးစားတဲ့အခြားတစ်ဖက်မှာတို့ချစ်တွေ့ကိုI'm not a man.